ပြတ်တာကတော့လောလောဆယ်အနှစ်50လောက်မလုပ်ခင်းနဲ့အခုမှတစ်ခါပြန်ပြီးလုခွင့်ရတဲ့စာပေညီလာခံဆိုတာနဲ့တိုက်ဆိုင်နေတဲ့အတွက်သတိရတာပါဆန်းဆန်းပြားပြားတော့မဟုတ်ပါဘူးမြန်မာစာပေဖွံ့ဖြိုးတိုးတက်ရေးနဲ့ပတ်သက်လို့အလွန်စိတ်ဝင်တစားလှုပ်လှုပ်ရှားရှားကြီးနေကြတဲ့အချိန်ဖြစ်နေတော့ကျွန်တော်လည်းစဉ်းစားမိတာလေးတခုရှိလာပါတယ်ဒါလည်းကျွန်တော်ကဟိုရောက်ဒီရောက်ရောက်တာမဟုတ်တော့လက်လမ်းမမီတဲ့အခါကျတော့ဟိုအကြံပေးပြီးသားဖော်ဆောင်ပြီးသားတင်ပြပြီးသားဖြစ်ကောင်းလည်းဖြစ်မယ်ဒါပေမဲ့ဟိုပူတယ်မရှိပါဘူးလိုတယ်သာရှိပါဒါကြောင့်ကျွန်တော်တင်ပြပါရစေမြမစာပေဖွံ့ဖြိုးတိုးတက်ရေးနဲ့ပတ်သက်ပြီးတော့စာပေပညာရှင်များစာရေးဆရာများစာရေးဆရာမများတွင်လိုလားတာမဟုတ်ပါဘူးသိသေးကြတာကစာပေဝါသနာရှင်စာဖတ်ပရိသဆိုတာကလည်းလိုလားတာပါပဲဒီနေရာမှာတူတူနဲ့လိုရင်းပြောရရင်စာဖတ်ပရိသတည်းရဲ့ပူပေါင်းဆောင်ရွက်မှုအတော်ကြီးကိုထိထိရောက်ရောက်စာပေဖွံ့ဖြိုးရေးမှာရှိနိုင်တယ်လို့ကျွန်တော်ကယုံကြည်လာပါတယ်အဲ့တော့တူတူနဲ့လိုရင်းနေပြောပြစီဒီစာပေအကြောင်းအချက်တစ်ခုကိုအခြေခံလိုက်ချင်ပါလားအဲ့ဒါဘာလဲဆိုတော့ဒီကနေ့စာအုပ်ထုတ်တော်မယ်ဆိုရင်စာအုပ်ရေဘယ်လောက်ထုတ်တယ်1500 1500 2000ဘာညာဆိုပြီးတော့ဖြစ်တယ်ရှင်းတော့လို့တောင်းကနန်းသိန်းကနန်းမဟုတ်ဘူးအဲ့ဒီအချက်ကလေးတစ်ချက်နဲ့အဲ့ဒါလေးပေါ်မူတည်ပြီးတော့ကျွန်တော်ပြောချင်ပါလေအဲ့တော့ဒီကနေ့စာပေထုတ်လုပ်တော်မယ်ဆိုရင်စမ်းကြည့်ဖို့ဒီ Facebook ကပဲဖြစ်ဖြစ်ကြော်ညာဖြစ်ဖြစ်သတင်းစာဆောင်မတွေကပဲဖြစ်ဖြစ်ဘယ်လိုကြီးညာအောင်ဆိုတော့ဥမာစာပေတိုက်ကာကြီးဆိုတဲ့စာပေတိုက်ကနေပြီးတော့စာရေးဆရာကြီးခါခွေးရေးတဲ့ subject ကဘာပေါ့အဲဒါနိုင်ငံတကာပညာရေးဘာကြောင့်အဲ့ဒါလို့ဟိုတခုပေါ့လေကြော်ညာလိုက်အဲ့တော့ဒီစာအုပ်ကိုဝယ်ခြင်းတဲ့လူတွေကကြိုးတင်ငွေပေးစနစ်နဲ့အားပေးပါဆိုပြီးတော့လုပ်ကြည့်ဒါဘာကြောင့်မှမဟုတ်ပါဘူးစာပေဖွံ့ဖြိုးရေးနဲ့ပတ်သက်ပြီးတော့လက်တွေ့ကြဖြစ်အောင်လို့ဥမာအဲ့ဒီလို subject မျိုးကိုစိတ်ဝင်စားတဲ့လူက1000 3000 4000 5000 1000 နီးရှိနိုင်တယ်ရှိတဲ့ထားမှတခါ5ပုံတစ်ပုံ10ပုံတစ်ပုံအဖြစ်ကြိုတင်ပတ်စံပေးနိုင်တဲ့အခြေအနေကိုရှိတယ်ရှိတဲ့ဆိုရင်အဲ့ဒီစာအုပ်ပေါ့လေအဲဥခါခွေရေးသောနိုင်ငံတကာပညာရေးစနစ်အကြောင်းသုတစာပေဆိုတော့စိတ်ဝင်စားတဲ့လူဟလာ1000 2000လောက်ကနေကြုံငွေပေးပြီးတော့ဒီစားဟုတ်ကဘယ်လောက်လဲ1500ရောင်းတယ်1500ကြိုပေးတယ်ကျွန်တော်တို့ယူမယ်ဗျာဆိုတော့လိမ့်စားတွေဘာတွေအကုန်ပေးပေးတဲ့အခါကျစားအုပ်တိုက်ကဒီဟာကိုဟိုကျေးဇူးတင်ပါတယ်နဲ့လုပ်ပြီးတော့ဒီဟာကိုစားအုပ်ထွက်လာတဲ့အခါကျသူတို့ရှိအိမ်နိုင်ရာရောပို့မယ်ပြီးတဲ့အခါကျဒါစားအုပ်မှားတဲ့လူ1000ရှိတယ်ဆိုပါတော့ဗျာစာအုပ်စင်မောကြမှာဝယ်ခြင်းတဲ့လူအားပေးခြင်းတဲ့လူတွေနောက်တော့900 1000တိုက်ရိုက်ဒါစာအုပ်စင်မောလို့အဲ့ဒီလူပေါ့လေကြိုတင်ပြီးတော့အဲ့တော့ကျွန်တော်ဆိုလိုတာကစာအုပ်တွေကိုကြိုးဝယ်တဲ့စနစ်ကြီးလုံးမလားလုံးမပဲအဲ့ဒီအတိုင်းပဲစာအုပ်စာပေဖွံ့ဖြိုးတိုးတက်ရင်းနဲ့ပတ်သက်လို့စာဖတ်ပရိသတ်ကို၌ပါဝင်ပူးတွဲပြီးဆောင်ရွက်ခြင်းလေဆိုတဲ့အချက်ကလေးတစ်ခုပေါ်မှာကျွန်တော်ဒါစဉ်းစားပြီးပြောတာပါအဲ့တော့ကနိုင်ငံတကာသုတစာပင်နဲ့ပတ်သက်လို့ဝါသနာမပါတဲ့လူကသူကမပေးဘူးကြိုတင်ပေးစရာမလိုဘူးအဲ့ဒါစုံတော့စာပေဝါသနာပါတဲ့လူကဗျာစာပေနောက်ပြီးတော့အချို့ဝတ္ထုအဲ့ဒါရသစာပေအမျိုးမျိုးဖြစ်နိုင်တယ်ဖြစ်နိုင်တော့ကအဲ့ဒီလူဆိုင်ရာဆိုင်ရာနဲ့ကြီးညာသွားရင်ဆိုင်ရာဆိုင်ရာစာဖတ်ပိစတ်ထဲမှာအနည်းဆုံးပေါ့လေ1500 2000တတ်နိုင်တဲ့လူကကြိုပြီးတော့မှာမယ်သူအလုံးရှုပ်ခါရင်းစားအောင်ဆိုင်ကအခုဒီလိုလုပ်တယ်ဘာဖြစ်လို့လိုရလဲမြန်မာစာပေဖွံ့ဖြိုးမှုနဲ့ပတ်သက်လို့သူပါဝင်လက်တွဲပြီးတော့အားပေးခြင်းလို့ဆိုတဲ့စိတ်နဲ့ဆိုရင်ဒီအလုပ်ဟာလုံးသင့်တယ်လုံးဖြော်တယ်လို့ကျွန်တော်ထင်တယ်အနည်းဆုံးစောင်းရည်1000 2000ထုတ်ရတယ်ဆိုတဲ့အခြေအနေကမနေပြီးတော့3000 4000 5000ထုတ်ရတဲ့အခြေအနေအထိဖြစ်သွားနိုင်ပါတယ်ဟာရသစာပေအားပေးခြင်းနဲ့လူက1000ရှိတယ်အဲ့ဒီမှာပိုက်ဆံကိုကြိုပြီးတတ်နိုင်တဲ့လူက2000ရှိတယ်ဆို2000သူကမှားလိုက်မယ်ကြိုပြီးကြည့်ကျွန်တော်ပတ်ဆံပေးထားပြီဗျာဆိုပြီးတော့လုံးလိုက်မယ်အ
အဲ့ဒါရသစာပေ1000ကနေပြီးတော့အုပ်ရည် 2000 တော့ရောက်လာမှာပဲကျွန်တော်ဒီလိုမြင်ပြီးတော့ဒီအကြဉာဏ်လေးကိုပေးတာပါဒီအကြဉာဏ်ကရပြီးသားပြောပြီးသားဆိုပြီးသားစဉ်းစားကြပြီးသားတွေးခေါ်ပြီးသားလည်းဖြစ်နိုင်ပါတယ်ကျွန်တော်မမီးလို့ကျွန်တော်မသိလို့ဒါဆိုဒါလည်းဖြစ်နိုင်ပါတယ်ဒါကတော့ကျွန်တော်ဒီအချိန်မှာအရေးကြီးတယ်လို့ကျွန်တော်ထင်တယ်စာဖတ်ပရိသတ်ကိုလည်းတက်တအားပါဝင်ပြီးတော့ဒီထဲမှာကူညီနိုင်တဲ့အခွင့်အရေးကိုကျွန်တော်တို့ပေးတင်တယ်လို့ယုံကြည်ပါတယ်စာဖတ်ပရိသတ်ဟာလည်း53သန်းရှိတဲ့အခုလိုနိုင်ငံကြီးမှာရာခိုင်နှုန်းတောသူတောင်သားတွေဆိုပြီးတော့80လောက်နှုတ်ပြလိုက်ရင်တောင်မှမျိုးပေါ်မှာနေတဲ့စာဖတ်ပရိသတ်ကအဲ့ဒါ20ရာခိုင်နှုန်းတော့ကြာမှာပဲ20ရာခိုင်နှုန်းဆိုတော့ဗာနဲ့ညီတုံးလို့ဆိုတော့10သန်းလောက်နဲ့ညီတယ်အဲ့ဒီ10သန်းလောက်ထဲမှာကျိုးတင်ငွေ1000 2000 3000လောက်ကိုတတ်နိုင်တဲ့လူကရှိမှာပဲလို့ကျွန်တော်ယုံကြည်တယ်သူဆိုင်ရာဆိုင်ရာ subject နဲ့လို့ကြ བྱ ာစာအုပ်ထုတ်ထွက်မယ်ဟာကြ བྱ ာစိတ်ဝင်စားတဲ့လူတွေကဘယ်သူလို့ပဲဝယ်ရမလဲသူတာဆိုသူတာနော်အချစ်ဆိုအချစ်စုံတော့ဆိုစုံတော့စွန်စားကန်းဆိုစွန်စားကန်းသီးကြစာပေတွေပေါ်မှာစိတ်ဝင်စားတဲ့လူတွေကအဲ့ဒီလိုကြိုပေးခြင်းအပြင်မြန်မာစာပေတိုးတက်ဖွံ့ဖြိုးရေးဆိုလိုတာပုံနှိပ်မြန်မာပုံနှိပ်စာပေတိုးတက်ဖွံ့ဖြိုးရေးမြန်မာစာအုပ်စာရများစောင်းရည်တိုးတက်ရေးအဲ့ဒါပေါ်မှာအကြဉာဏ်ပြုကျင်တာပါ